ซีเรียနိုင်ငံမြောက်ပိုင်းကစိုးရဖိန်ထုတ်ထားတဲ့အလက်ပေါ်မြို့မှာซีเรียလက်နက်ကင်တပုံးတွေအစိတ်တန်းငွေနဲ့တိုက်ခိုက်မှုကြောင့်အ ਨੇ ဆုံးအသက်အန္တရာယ်ဆိုးရင်ရသူ9ဦးအပါဝင်အရက်သား42ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဆေးရုံမှာဆရာဝန်တွေဟာလူနာတွေကိုကူတာပေးနေပြီးလူနာတချို့မှာအောက်ဆီဂျင်မျက်နှာဖုံးကိုတတ်ထားပြီးအချို့မှာခက်ခက်ခဲခဲအသက်ရှူနေရတာကိုရိုက်ကူးထားတဲ့ဗီဒီယိုကိုซีเรียရုပ်တံကပြသခဲ့ပါတယ်ဆေးရုံကိုရောက်လာတဲ့လူနာတွေဟာအသက်ရှူလမ်းကြောင်းဆိုင်ရာဝေဒနာတွေနဲ့အမင်းအာယုံဝေဝါးစေတဲ့ဝေဒနာတွေကိုခံစားနေရတယ်လို့ဆရာဝန်တွေကစီးရရုပ်တံကိုပြောကြားခဲ့ပါတယ်။အဲဂါလီဒီယာအနီးမှာအစိတ်တန်းငွေဒုံးကြီးကျရောက်ခဲ့ပြီးလေတိုက်ခတ်မှုကြောင့်အစိတ်ငွေတွေပြန့်နှံ့သွားခဲ့တာဖြစ်ပြီးတည်ဆုံးသူမရှိဘူးလို့အလက်ပိုရဲအရာရှိသူဖြစ်တဲ့အဆန်အရှာလီကနိုင်ငံပိုင်ရုပ်တံကိုပြောကြားခဲ့ပါတယ်။အလက်ပိုမျိုးတော်အုပ်ချုပ်ရေးမှူးဟာစိန့်စီအက်ကစေယုံကလူနာတွေကိုတွားရောက်ကြည့်ရှုခဲ့ပါတယ်။လူပေါင်း42ဦးဆေးရုံမှာကုတမှုခံယူနေတယ်လို့အလက်ပိုမြို့တော်အုပ်ချုပ်ရေးမှူးကပြောကြားခဲ့ပြီးလက်နက်ကင်တွေဟာအစိတ်တန်းငွေထည့်ထားတဲ့ဒုံးကြီးကိုအလက်ပိုမြို့ပတ်ဝန်းကျင်အနီးမှာပစ်ခတ်ခဲ့တာဖြစ်တယ်လို့လည်းစွပ်စွဲထားပါတယ်။ဒီတိုက်ခိုက်မှုဟာ2015နဲ့2016ခုနှစ်ကအစိတ်တန်းငွေနဲ့နှစ်ကြိမ်တိုက်ခိုက်မှုတွေ IS Islamic စွန်းရောက်အဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့ကုလသမဂ္ဂဆိုင်ရာဓာတုလက်နက်တာစီရေးအဖွဲ့စီ OPCW ကစွပ်စွဲထားပါတယ်။2013ခုနှစ်ကလူ25ဦးတိတ်ဆုံးခဲ့တဲ့အလက်ပိုအနောက်တောင်ပိုင်းမှာရှိတဲ့ခိုင်းအန်အစယ်ရွာမှာဖြစ်ပွားခဲ့တဲ့အစိတ်တန်းငွေနဲ့တိုက်ခိုက်မှုကိုပြုလုပ်ခဲ့တဲ့လက်နက်ကင်တပုံအဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့စီးရဆူရကစွပ်စွဲထားပါတယ်